မင်္ဂလာပါများဒီဆက်လေးရတော့ဒါ password မေးလို့လာတဲ့ဆက်လေးပေါ့နော်အဲ့တော့ကျွန်တော် password ဘယ်လိုဖြည့်မလဲဆိုတော့ကျွန်တော်ဒါ Windows 10 portable version ပေါ့နော် Windows 10 portable version ထည့်ထားတဲ့ USB လေးပေါ့နော်ဒီ USB ဒီမှာ Windows 10ရှိရဗျာနော်အဲ့ Windows 10 PE ဒီမှာကျွန်တော်ဒီ password ဖြည့်တဲ့ software လေးရှိရဗျဘယ်လိုဖြည့်မလဲဆိုတာလေးတော့ကျွန်တော်လိုက်ပြီးတော့ပြပေးပါမယ်နော်လိုက်ကြည့်ပေးကြပါဦးကျွန်တော်တို့ဒီ USB stick လေးကို laptop မှာထိုးလိုက်မယ်ဗျထိုးလိုက်ပြီးတော့ကျွန်တော်ဒါ restart လေးတစ်ချိန်ချမှာပါနော်အဲ့တော့ restart လေးချပြီးတော့ Lenovo ဖြစ်တဲ့အတွက်ကျွန်တော် F12 လေးကိုနှိုက်မယ်ဗျနော်တက်ပြန်တက်လာတဲ့အချိန်မျိုးမှာ F12 လေးကိုခောက်ပေးပါနော်ခောက်ပေးတော့ဒီလိုဘူးမညူလေးကျလာလိုက်မယ်ဗျအဲ့ဒီထဲမှာကျွန်တော်တို့ထိုးထားတဲ့ USB 2.0 ကိုရွေးလိုက်ပါ 2.0 ရွေးပြီးတော့ enter လေးခောက်လိုက်ပါခင်ဗျနော်enter ခောက်တော့ကျွန်တော်တို့မှာ Windows PE လေးတက်လာလိုက်မယ်ဗျနော်ဒါတော့ Windows 10 PE လေးတက်လာတဲ့အနေထားပေါ့နော်သူရဲ့ start menu လေးကိုတစ်ချက်နှိုက်လိုက်ပါပြီးရင်ဒီမှာ all program ထဲမှာကျွန်တော် security ဆိုတာရှိရဗျာနော်ဒီ security တွေကိုတွားပြီးတော့ password ဆိုတာလေးကိုနှိုက်လိုက်ပါပြီးရင်ဒီလူပုံလေးနဲ့ဒီ password recover tool လေးကိုနှိုက်လိုက်ပါခင်ဗျပြီးရင်ဒါလေးတက်လာလိုက်မယ်နော်ဒီမှာ reset window password ဆိုတာရှိတယ်ပြီးရင်ဒီမှာ nice လေးကိုတွားလိုက်ပါခင်ဗျနော် nice လေးကိုတွားလိုက်ပါပြီးရင်ဒီမှာတူမေးတဲ့အခါ yes လို့ဖြေလိုက်ပါနော်ပြီးတော့ဒီမှာ nice နဲ့ပဲထပ်ပြီးတော့တွားလိုက်ပါသူကဗာပြောထားတဲ့မှာ reset local account ပေါ့နော်ကျွန်တော်တို့ရဲ့ local account ရဲ့ password ဖြည့်မယ်လို့ပြောထားတာပါနော်တော့ဒါလေးကတော့သူရွေးထားတဲ့အတိုင်းပဲရွေးပေးလိုက်ပါဗျာနော်ပြီးရင် nice နဲ့တွားလိုက်ပါပြီးတော့သူမေးထားတာဗာ user ကိုဖြည့်ပါလေတဲ့ကျွန်တော်တို့ကမှာ administrator ကိုရဲ့ဒီဟာရဲ့နှစ်ခုကိုဖြည့်မယ်ဗျာနော်အဲ့တော့ဒီမှာ password ရှိရဟာတွေကိုပြောထားတာဗျာနော် password ရှိရဟာတွေကို yes နဲ့ပြထားတယ်ကျွန်တော်ကဒီနှစ်ခေါက်စလုံးကိုလုံးမယ်ဗျာနော်အဲ့တော့ nice နဲ့တွားလိုက်မယ်ပြီးရင် reset အလို့လေးကိုတစ်ချက်နှိုက်လိုက်ပါတော့ဒါကတော့ reset တိုင်း window password ပေါ့နော် window password reset successfully ဖြည့်သွားပါပြီပြီးရင်ကျွန်တော်တို့ကနောက်တစ်ခေါက်ထပ်ဖြည့်ခြင်းတဲ့အတွက် back ကိုထပ်သွားပြီးတော့ဖြည့်မှာပါ administrator ကိုလည်းထပ်ပြီးတော့ဖြည့်ခြင်းတဲ့အတွက် administrator လေးကိုတစ်ချက်ရွေးလိုက်ပြီးတော့ nice နဲ့တွားလိုက်ပါမယ် reset အလို့ကိုနှိုက်လိုက်ပါမယ် reset တိုင်း window password ပြီးတော့မှ password reset successfully ပို့ရတဲ့အတွက် okay နှိုက်လိုက်ပါမယ်ပြီးတော့ပါပြီနော်ကျွန်တော် password ပြီးမပြီးကိုပြန်ပြီးတော့ shut down လေးလုပ်ပြီးတော့ပြန်ဖွင့်ကြည့်မယ်ဗျာနော်ကျွန်တော်ဒါ USB လေးကိုနှုတ်ထားလိုက်မယ်ဗျပြီးရင်ဒီမှာ computer လေးပိတ်သွားတဲ့အနေထားမှာကျွန်တော်ပြန်ပြီးတော့ဖွင့်ကြည့်မယ်ဗျာနော် password တောင်းသေးလားပေါ့ဒါကတော့ကျွန်တော်ဒါ company တစ်ခုဟာဗျာနော်ဘယ် company လေးဆိုတော့ညာစိမ်းအောင်စမှုစုံတွေကဝေးခွန်ပိုင်းဆက်ရုံဟာပါနော်အဲ့တော့သူတို့ password မေးတော့လို့ဆိုပြီးတော့ကျွန်တော်ရှိကိုရောက်လာတဲ့အနေထားပါဗျာနော်ဒါတော့ Windows တက်လာတဲ့အနေထားပါနော် Windows တက်တဲ့အနေထားမှာကျွန်တော်ဒီမှာတစ်ခါလေးတန်းပြီးတော့ဝင်သွားတယ်ဗျာနော် password တော့လုံးဝ reset ဖြစ်သွားပါတယ်အဲ့တော့လူကြီးမင်းတို့ဒီ USB လေးကိုဘယ်လိုလုပ်မလဲလို့သိချင်တဲ့လူတွေရှိရင်လည်းကျွန်တော်စီကိုလမ်းမေးလို့ရပါတယ်ဗျာနော်ကျွန်တော်ဘာအခကျင်းမွေးမှမယူပဲဒါဘယ်လိုလုပ်ရမလဲဒီရဲ့အဆိုင်ကိုဒီဟာရဲ့ ISO ကဘယ်လိုဒေါင်းရမလဲဘယ်လိုမျိုးယူရမလဲတော့မဟုတ်လူကြီးမင်းတို့လိုချင်တဲ့ဒီလို USB မျိုးကျွန်တော်စီမှာလာလောက်လို့ရတယ်ဗျာနော်ဘက်စုံသုံးလို့ရတဲ့ USB လေးတွေပါကျွန်တော်အခကျင်းမွေးမယူဘဲနဲ့လုပ်ပေးပါမယ်နော်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ